သူကတော့ဒါဇလန်းလင်းကတော့ခြေလက်ခြေလက်ဒေတာပေါ့နော်မောက်ရောလည်းဒါအညာဘက်ကဆိုတော့ဒီစကားလေးကိုကြည့်ရဲ့အချိန်မှာငငယ်တော့ပုံစံလေးဖြတ်တန်းလာတာလေးပြီးတော့လို့ရှိရင်အညာရဲ့ဒီဒလေးလေးတွေပေါ့နော်ပြန်မြင်ရတယ်ပြီးတော့ဟာတာတပွဲပေါ့နော်ဟိုဒီဟွာပေါ့ဝမ်းနေကြည့်ကြရမယ်တပွဲစီရောထားတော့စကားလေးကအရန်ကောင်းပါတယ်တူတုပ်ဆောင်ရတဲ့နေရာမျိုးနဲ့လုံးနိုင်မလို့မထင်ဘူးဘောင်းတော့အရန်နည်းနည်းကျဲနေပေါ့နော်တုပ်ဆောင်ထားတဲ့ဘိုင်းမှာတော်ပါတယ်ကိုစတူလည်းတော်တယ်ပြီးတော့အမေပိုင်တို့ပေါ့နော်ဥစင်မာတို့တကယ်ကိုတော်ပါတယ်ဆက်ဟိုဟွာဖြစ်သွားတဲ့နေရာမှာပေါ့နော်အဲ့တော့ဒီစကားလေးကိုကြည့်ပြီးတော့ပိတ်သက်ကြည့်ရလဲပေါ့နော်သုံးသက်ပြီးလို့လည်းရပါတယ်ဆုံးဖြတ်ပေးပါဒါပေမဲ့ခုနကပြောလို့မင်းသားမင်းသမီးကိုကြည့်ခိုင်းတာမဟုတ်ဘူးပေါ့နော်ဇလန်လေးကိုကြည့်ခိုင်းတာပါအဲ့ဒါဆိုတော့ဘာပဲဖြစ်ပါမကောင်းဘူးဆိုရင်တင်းတင်းကကြည့်ရဲ့လက်မှတ်ဖို့လေအကုန်ပြန်ရောက်ပေးမယ်လို့အာမခံပါတယ်အရှက်လေးစိုက်တယ်ဒီကောင်ကိုလေကိုကကိုကိုတောင်လေအကယ်ဒမီတောင်ကိုကမဲလားဟိုဒါဇလန်ကိုကြည့်ပြီးတော့ပြောတာပါဟိုအတင်းပြောရပေါ့နော်အမှားပါသွားရင်လည်းခွင့်လွှတ်ပေးပါဘာပဲဖြစ်ဖြစ်ဒီသမန်းကြားထုတ်လို့ရပထမဦးဆုံးနေထုတ်လို့တဲ့ကားလေးမှာဆရာမျိုးမြအောင်လည်းညီမလေးစားတယ်ဘာလို့လေးစားလဲဆိုတော့ဒါဘာပဲဖြစ်ဖြစ်ဒါပရာဟိတပုံစံမျိုးနဲ့ပေါ့နော်မျိုးဆက်တစ်လေးတွေကိုဒါလက်တွဲခေါ်ပေးတဲ့စိတ်သက်ပေါ့နော်အဲ့တော့လည်းဆရာကိုလည်းအရန်လေးစားပါတယ်အဲညီမလေးနဲ့မေကမင်းတက်ကြောပါကျော်ပါရှင်ဟုတ်ပါလက်တော့ပါအရင်လုပ်နေတယ်ပါအဲခုပေါ့နော်စီစီမနာပြိုင်မှုရှိရပါမှာဟုတ်ပါတယ်တော့ကိုယ်စပုတ်ပေးနေပေါ့မနီနေရတော့သူကအခုမှအသက်ကငယ်လေးပဲရှိသေးတယ်စက္ကွန်ပေါ့နော်စက္ကွန်နှစ်နှစ်လောက်ပဲရှိသေးရဆိုတော့ကလေးကငယ်တယ်သူကဒီ miss ကိုဝါသနာပါတယ်ပါတယ်ဆိုတော့ဟိုအရှင်နေစောင့်ကြည့်ရပေါ့နော်အမားတို့တော့ကလည်းဒီ miss လောကကွာအခုချိန်မှာ miss လောကအစီအွားကြီးဖြစ်နေရဆိုတော့လေအမှန်ငယ်မရှိဘူးအမကိုခံရတယ်လို့ခံရမှာဆိုလို့အားလည်းအမကညီမတွေလိုပါပဲမိသားစုတို့ဒါအခုဟိုသူ့အဖေအမေတမူးကျွန်တော်အကုန်လုံးပါပဲအမတို့မိသားစုလိုတွေဆိုတော့အဲသူ့တော့အနေချင်းပေါ့သူကတေးဥဆောင်လိုင်းကိုအရန်ဝါသနာပါတယ်အဲ့ဆိုဒါပေမဲ့ဒါ miss ကိုလည်းဝါသနာပါတော့သူလုံးကြည့်တင်နေဆိုတော့ပေါ့နော်ခလေးကိုတော့အဲဟိုသူ့အမိဘတွေနဲ့ပေါ့နော်တိုင်ပင်ပြီးတော့ဒါနည်းနည်းလုံးကြည့်ရောအမကတော့ဒီလောကနဲ့ပတ်သက်ပြီးတော့ကိုကအများကြီးသိတယ်သိရဆိုတော့ဒီကဟိုဒီလောကဘယ်လိုဖြစ်နေလဲဆိုတော့ဟိုအမိကျဲအမိစားကခေါင်းကျဲခေါင်းစားဘယ်သူမှမချောင်တော့ဘူးအဲ့တော့အဲ့လိုဖြစ်မှဆိုလို့အမဘက်ကသူ့ကိုဒါကိုခံရတဲ့အပိုင်းနဲ့ပတ်သက်ပြီးတော့လိုရှိရဲ့လမ်းကြောင်းအကုန်လုံးအမပြောပြတယ်အဓိကတော့ကိုလုံးရှင်ရဲ့ရွေးချက်ကပါလဲပေါ့ဒါပေမဲ့သူ့အသက်ကငယ်တယ်လေဒီသူ miss ရောက်တာသူကဝါသနာပါတယ်ဆိုတော့ရတယ်လုံးကြည့်ခိုင်းတာလုံးကြည့်ခိုင်းတာသူ့ကိုဘာဖြစ်လဲဆိုအတွေ့အကြုံလို့ဟွာပေါ့နော်ခလေးကငယ်တော့သူ့မိမာလည်းသူ့ကိုလိုလိုက်တယ်လေသူကမောင်နှမလေးမြောက်တယ်ဟိုပြောလေသူကအရန်ချစ်ဖို့ကောင်းတယ်ချစ်ကောင်းတော့ဟိုသူ့မားလည်းမျက်နှာမြင်ရှိခဲ့မှသိစုလည်းပါတယ်လေပါတယ်ဆိုတော့အဓိကကတော့လုံးကြည့်ခိုင်းတာပေါ့နော်အတွေ့အကြုံလည်းရအောင်လို့သူ့အိမ်မှာသူကမင်းသမီးပေါ့ဖေမရတဲ့အရန်ချစ်တာဟိုကသူ့မောင်လေးရတယ်ငငယ်လေးပဲရှိသေးတာဆိုတော့ဟိုဘယ်လိုပြောမလဲပေါ့နော်မှားရောက်သွားမှာတော့ကြောက်တယ်။တင်ဟာကူလို့တော့တခြင်းဘက်ကိုရောက်နေရပေါ့နော်တခြင်းနေပွဲလေးလိုက်တာနဲ့ရန်ကုန်ပွဲလေးမှာဆိုပြနေပါတယ်။အဲနှစ်လပိုင်းကိုသုံးလပိုင်းနဲ့မှာတော့ဇလန်တွဲလေးတွေရှိပါတယ်ရှင့်။ဟုတ်တစ်တော့ကလည်းဘာလို့မဟုတ်ပါဘူးကြာပြီတစ်တော့ကတော့အဲ့လိုပေါ့နော်ဟိုအမားတို့ကအရင်တော့ကဒီလောကထဲစာဝင်တော့တစ်တော့ကကြတော့ကွာဟိုနည်းနည်းစိတ်ထွက်ပေါက်လေးပေါ့အပျော်လေးပေါ့ဘာဖြစ်ဖြစ်တိတော့ကလည်းနည်းနည်းဆွဲရတယ်တိတာဆော့တာဆော့ခြင်းနေရောအဲဒီလိုမျိုးလေးနှစ်လပါးလေးပို့ထားပို့ဆိုးတာပေါ့ပြာကျင်တာအဲ့လိုလေးရှိပါတယ်တိတော့လေးကတော့မြေခဏခဏမကြခဏလေးဆော့ပေးသွားမှာပါဟုတ်ဘာဖြစ်ပါအသိဟိုပေါ့နော်ဒါအရင်တော့ကလည်းဒါအရင်တော့ကကနာမလို့သင်အပြစ်မယူပါဘူးဘာဖြစ်လို့လဲဆိုတော့ဒါအเจ้าတယောက်စိတ်မတူကြသေးတော့လေဒါအချိန်ကဆုံးဖြတ်ပေးသွားမှာပါအခုလိုမျိုးပေါ့နော်ပြန်ပြီးတော့ချစ်ခင်လာပေးတဲ့အတွက်လဲတကယ်ကိုတယောက်တဦးတယောက်ရှင်းသိတိုင်းကိုသင်ကကျေးဇူးအများကြီးတင်ပါတယ်ရှင့်ဟိုဒါတင်းတင်းအမားလေးပိုင်းလဲဝေဖန်သုံးသက်ပြီးလို့ရပါတယ်လို့တင်းတင်းကတောက်ဆိုပါတယ်ရှင့်ဟုတ်